曼德雷မြို့တဒါဦးအပြည့်ပြည့်ဆိုင်ရာလေးစိတ်ကနေတရုတ်နိုင်ငံမြို့တွေကိုတိုက်ရိုက်ပြေးဆွဲနေတဲ့လေကြောင်းလိုင်းခရီးစဉ်တွေထဲကယာယီရပ်ဆိုင်းမှုဇန်နဝါရီ29ရက်စာရင်းတွေအရမြို့ရှိမြို့ထိရောက်ရှိလာပြီဖြစ်ပါတယ်။ဇန်နဝါရီ24ရက်ကဝူဟန်မြို့လေကြောင်းခရီးစဉ်တွေကိုယာယီရပ်ဆိုင်းခဲ့ပြီးဇန်နဝါရီ26ရက်မှာရှာမန်၊ကွမ်ကျိုး၊ကွေရန်မြို့တွေရဲ့ခရီးစဉ်တွေကိုထပ်မံယာယီရပ်ဆိုင်းခဲ့တာပါ။ဒီကနေ့ဇန်နဝါရီ29ရက်စာရင်းတွေအရလင်းရီရန်တိုင်းချန်ရှာလန်ကျိုးမြို့လေးချောင်းခရီးစဉ်တွေကိုထပ်မံပြီးတော့ယာယီရပ်ဆိုင်းခဲ့လိုက်ပါတယ်။ခရီးစဉ်တွေကို February နဲ့ March လခရီးစဉ်တွေအထိဖြတ်သိမ်းလိုက်တာပါ။ဒီကနေ့မန္တလေးလေဆိပ်ကို MAI လေးချောင်းလိုက်နဲ့ပြန်လည်ရောက်ရှိလာတဲ့ဟန်ဟောင်နဲ့နန်ချန်းမြို့ခရီးစဉ်တွေမှာမနက်ခရီးသည်တွေပါလာတာမရှိဘူးလို့လေဆိပ်တာဝန်ရှိသူကဆိုပါတယ်။မန္တလေးမြို့တဒါဦးအပြည့်ပြည့်ဆိုင်ရာလေးစိတ်နဲ့တရုတ်နိုင်ငံကိုပြေးဆွဲနေတဲ့လေကြောင်းလိုင်း10လိုင်းရှိပြီးမြို့25မြို့ကိုပြေးဆွဲပြန်တန်းနေတာဖြစ်ပါတယ်။